အားလုံးပဲမင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်ဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့ပြီးခဲ့တဲ့ Euro 2020ပြိုင်ပွဲရဲ့ဗိုလ်လုပွဲအဖြစ်အင်္ဂလန်နဲ့အီတလီတို့ကန်တဲ့ Wembley ကွင်းကြီးရပွဲမှာပြည်သက်တွေကိုလုံးဝနိုင်အောင်မကင်နိုင်တဲ့အတွက်ကြောင့်အင်္ဂလန်ဘောလုံးဖွဲ့ချုပ်ကိုဥရောပဘောလုံးဖွဲ့ချုပ် UEFA ကပြစ်ဒဏ်ချလိုက်တယ်အဓိကဘာလဲဆိုတော့အင်္ဂလန်နဲ့အီတလီတို့ရဲ့ဗိုလ်လုပွဲ Wembley ကွင်းကြီးမှာလက်မှတ်မပါဘဲနဲ့ပြည်သက်တော်တော်များများဟာအင်္ဂလန်ရဲ့ကာထားတဲ့ပန်စူးကျိုးစကားတွေအားလုံးကိုကြော်ပြီးတော့အတင်းဝင်သွားပြီးတော့နောက်ဆုံးကွင်းထဲအထိဝင်ပြီးတော့လက်မှတ်မပါတဲ့ ticketlessပြည်သက်တွေအများကြီးဝင်ရောက်တယ်ဒါကလုံခြုံရေးလုံးဝမထိန်နိုင်မဲနဲ့ပေါ့ရော့တယ်ဆိုပြီးတော့ဥရောပဘောလုံးဖွဲ့ချုပ် UEFA ကနေစုံစမ်းစစ်ဆေးမှုတွေပြုလုပ်ခဲ့အပြီးမှာပြစ်ဒဏ်ချလိုက်ပါတယ်ပြစ်ဒဏ်ကတော့ယူရို3သိန်းချလိုက်တယ်ဒဏ်ငွေအနေနဲ့နောက်အင်္ဂလန်ကပြည်သက်မပါဘဲအိမ်ကွင်းမှာတပွဲပိတ်ပြီးတော့ကန်ရမယ်ဆိုပြီးတော့ပြစ်ဒဏ်ချလိုက်တယ်ဆိုတော့အင်္ဂလန်အသင်းအတွက်တော့အကောင်းကောင်းအထိနာသလို authority တွေရောအင်္ဂလိပ်ဘောလုံးဖွဲ့ချုပ်ရောအဆက်ရစရာဖြစ်တဲ့ဖြစ်ရမှာတပွဲဆိုတော့နဲသေးတယ်တကယ်ဆိုရင်3ပွဲလောက်ဖြစ်ရမှာဘောလုံးပွဲလို့ပြိုင်ပွဲကြီးမှာလုံခြုံရေးတွေအဲ့လောက်ကြားထဲမှာကိုမတိုင်တာတော့တော်တော်လေးတော့ညံ့တယ်လေပါတယ်နောက်တစ်ခုကတော့ Manchester City အသင်းကသူတို့ရဲ့တောင်ပံကစားမ Raheem Sterling ကိုရောင်းတော့မယ် Sterling ကိုယ်တိုင်ကလည်းသူ့ရဲ့အနာဂတ်အတွက်စဉ်းစားနေတယ်အသင်းမှာပုံမှန်ကစားခွင့်မရတဲ့အတွက်အသင်းပြောင်းဖို့စဉ်းစားနေတယ်ဆိုပြီးပြောထားတာလည်းရှိတယ်ဆိုတော့ Raheem Sterling ကဘယ်အသင်းကိုပြောင်းပါလဲမာကာမှာဖော်ပြချက်အရဘာစီလိုနာက Sterling ကိုစိတ်ဝင်စားပေမဲ့အငှားနဲ့ပဲစိတ်ဝင်စားတယ်ဆိုတဲ့သတင်း Manchester City ကတော့ Raheem Sterling ကိုရောင်းဖို့စဉ်းစားတဲ့အခါယူရို80ရရင်ရောင်းထုတ်မယ်လို့ဆိုထားတယ်26နှစ်ရွယ်ရှိတဲ့အင်္ဂလန်လေဝေးစင်အသင်းရဲ့အဓိကတောင်ပံကစားမဖြစ်ပေမဲ့ဖတ်ကွာဒီယိုလာအသင်းမှာတော့ Jack Grealish လောက်တာတဲ့အချိန်နောက် Riyad Mahrez ရော Phil Foden ရောအပြင် Bernardo Silva လည်းရှိသေးတယ်ကစားမတွေကြားထဲမှာအရန်ဖြစ်နေတဲ့အတွက်ကြောင့်သူ့အနေနဲ့အလားအလာလုံးဝမရှိတဲ့အခါမှာ City ဘက်ကရောင်းဖို့ဆုံးဖြတ်ပြီးတော့ယူရို80တက်လိုက်တယ်ဆိုတော့ Man City အနေနဲ့လက်ရှိအနေထားရကွင်းလေကစားမတယောက်ကိုလည်းစိတ်ဝင်စားတယ်လို့ပြောထားတယ် Declan Rice ကသူတို့ရဲ့ target လို့ဖော်ပြပေးမယ် Watson ကတော့တန်းတရာသတ်မှတ်ထားတယ်ဖတ်ကွာဒီယိုလာအနေနဲ့ Fernandinho နေရာမှာအစားထိုးဖို့ယာထားတယ်ဆိုပေမဲ့ Declan Rice အပြင် Manchester City က Calvin Phillips ကိုလည်းသူတို့ target ထားနေစေဖြစ်တယ် Calvin Phillips ကတော့ Leeds United နဲ့စာချုပ်သစ်သဘောတူညီမှုရပြီဒါပေမဲ့လည်းစာချုပ်ပါအချက်လက်ရ Leeds ကသူ့ကိုလစာအများကြီးပေးပြီးတော့ကလပ်သင်းမှာတက်တန်းတိုးထားဖို့ကြိုးပမ်းထားပေမဲ့လည်း Manchester City ရဲ့ကားလမ်းမှုသာတရားဝင်ရခဲ့ရင်သူတို့ဘက်ကရင်းဆန်နိုင်စွမ်းတော်တော်လေးခက်ခဲတယ်လို့ဖော်ပြထားတယ်လေးစင်နဲ့နောက်ထပ်ပြဿနာက Rafinha ရဲ့ပြဿနာပဲ Rafinha ရဲ့ခြေစွမ်းက Brazil လေယူစင်သမားလည်းနေရာရလာတဲ့အခါ Rafinha ကို Liverpool ကလိုချင်တယ် Liverpool အနေနဲ့ Mo Salah ရဲ့ contract စာချုပ် Sadio Mane ရဲ့စာချုပ်ကိစ္စတွေကြားထဲမှာ Rafinha ကိုလိုချင်တယ် Leeds United ကသူတို့ရဲ့ Brazil တောင်ပံကစားမကိုရောင်းထုတ်မှာမဟုတ်ဘူးဆိုထားပေမဲ့ပေါင်တန်း80 90လောက်ရရင်တော့ရောင်းချပွဲရှိတယ်ဆိုပြီး report တွေမှာဖော်ပြထားတယ် Liverpool အသင်းကအခု Mo Salah ရဲ့ agent ကလန်ဒန်ကိုရောက်နေပြီနှစ်ဖက်အသင်းတာဝန်ရှိသူတွေနဲ့ဆွေးနွေးနေတယ် Telegram မှာဖော်ပြချက်ရ Salah ကအရင်တောင်းထားတဲ့ပေါင်9သိန်းဆိုတာထက်4သိန်းလောက်ရရင်ပဲသူလက်ခံပွဲရှိတယ်ဆိုတဲ့သတင်းတွေဖော်ပြထားတယ်ဆိုတော့ Mo Salah က Liverpool အသင်းကနေစာချုပ်တိချုပ်ဆိုဖို့လုပ်တဲ့အခါမှာပေါင်4သိန်းလောက်နဲ့လက်ခံသွားပွဲရှိလို့ဖော်ပြထားတယ်ရှိတယ်တစ်ဖက်မှာလည်း Liverpool အနေနဲ့ Mo Salah အပြင်သူတို့စိတ်ဝင်စားတဲ့နောက်တစ်ယောက်က Lazio ရဲ့ကွင်းလယ်ကစားမ Milan Kovic Savic ပဲ26နှစ်ရွယ်ရှိတဲ့ Savic ကစားမကို Liverpool စောင့်နေတာကြာပြီဒါပေမဲ့ Lazio ကတော့ပေါင်68တန်းဆိုပြီးတော့ဈေးသတ်မှတ်လိုက်ပြီးတော့သူတို့ကစားမကိုအဲ့ဒီမှာရောင်းမယ်လို့ဖော်ပြထားတယ် Newcastle အသင်းကလည်း Steve Bruce ကိုဂျာဒူးကထောက်ပြဖို့တဖြည်းဖြည်းနဲ့နီးစပ်နေပြီဟိုတနေ့က Tottenham နဲ့ပွဲမှာထပ်ရှုံးသွားတဲ့ခါမှာပြည်သက်တွေဒေါသထွက်နေပေမဲ့ Steve Bruce ရဲ့လာလာကလည်းအားလုံးသိထားပြီးသား Newcastle ကအခုသူတို့နီးပြသစ်ကိုမရှာနိုင်သေးလို့ဒါဒီပြောင်းလဲမလုပ်တာလက်တော့မှနီးပြသစ်တွေယာထားပြီးတော့နောက်ဆုံးပြောင်းလဲလာတဲ့3ယောက်ကRanger ရဲ့အင်္ဂလန်လူဝေးစင်ကစားမဟောင်းဖြစ်သူ Liverpool ရဲ့ကန်ဝင်ကစားမ Steven Gerrard နောက်တစ်ယောက်က Belgian လူဝေးစင်ရဲ့ Spain နီးပြ Roberto Martinez နဲ့နောက်ဆုံးတစ်ယောက်ကတော့ Spain နီးပြပဲဖြစ်တဲ့ Villarreal နဲ့ Arsenal နီးပြဟောင်း Unai Emery ပဲဖြစ်တယ်ဒီ3ယောက်က Steve Bruce နေရာမှာအစားထိုးဖို့ဆိုပြီးတော့ Times မှာဖော်ပြထားတယ်ခုလောလောဆယ်မှာတော့ Newcastle ဘက်ကအပြောင်းရွှေ့ဈေးကွက်မှာပေါင်တန်း90ပဲသုံးဝင်ရမယ်ဆိုပေမဲ့သူတို့ဘက်ကလည်းရောင်းထုတ်မဲ့ကစားမတွေရှိတဲ့အတွက်ကြောင့်အပြောင်းရွှေ့ကတော့အတိုင်းအတာတစ်ခုထိသူတို့ဘက်ကအဆင်ပြေနိုင်တဲ့အပြောင်းရွှေ့မျိုးတော့လုပ်မယ်လို့ဆိုထားပြီးတော့စံချိန်တင်ခေါ်တဲ့ကစားမောက်တွေကိုတော့ချက်ချင်းလုံးမှာမဟုတ်ပဲသူတို့ရဲ့အဓိကရွေချက်ကတမ်းမစင်းရရေးကိုသာအဓိကဦးစားပေးလုပ်မယ်လို့ဆိုထားပါတယ်ဖရစ်စိတ်ကြမင်းအသင်းကလည်းအသက်28နှစ်ရွယ်ရှိတဲ့သူတို့ရဲ့အာဂျင်တီးနားတိုက်စစ်မှုအီကာဒီကိုအလိုက်ပေးပြီးတော့ဘာစီလိုနာအသင်းရဲ့တိုက်စစ်မှုဆာဂျိုအကွဲတို့ကိုလိုချင်တဲ့ဘာစီလိုနာအသင်းရဲ့33နှစ်ရွယ်တိုက်စစ်မှုကဟိုတနေ့ကဗလန်စီယာနဲ့ပွဲမှာလူစားဝင်ပြီးတော့ဒဏ်ရာပြဿနာကနေရုံထွက်လာပြီးတော့
ပြန်ကစားပြီးဆိုတော့ Paris Saint-Germain အသင်းက Icardi ကမိန်းမနဲ့ပြဿနာပြစ်လို့သူကိုယ်တိုင်ကအသင်းကလေ့ကျင့်ခွင့်တော့မဆင်းမဲ့နဲ့နေတဲ့အခြေအနေမှာအသင်းပြောင်းရပဲရှိတယ်ကျွန်တော်ပြင်တာဆိုရင် Icardi ကဘာဆိုနာမှာပိုတောင်စုဖြစ်အောင်ပဲ PSG မှာနေရာရဖို့ခက်တယ်ပေါ့ဆိုတော့ဘာဆိုနာအသင်းရှိကနေ33နှစ်ရွယ်ရှိကစားမကို Paris Saint-Germain ကဒဲလဲကျင်တယ်ဗျာလဲတင်လားမလဲတင်လားကျွန်တော်ထင်တော့လဲတင်တယ်ဘာဆိုနာဘက်ကကြည့်ရင်ပြီးတော့ Icardi ကလည်းလာစားအရင်ကြီးလည်းများတာမဟုတ်ဘူး Manchester United အသင်းက Real Sociedad ရဲ့တိုက်စစ်မှု Isak ကိုစိတ်ဝင်စားတယ် Isak ဆိုတာက Arsenal အသင်းကချောင်းကြည့်နေတာကြာပြီဒီကစားမက22နှစ်ပဲရှိတယ်ဒါပေမဲ့ United ကလည်းခေါ်ချင်တာဘာကြောင့်လဲဆိုတော့သူတို့မှာ Edinson Cavani ထွက်သွားတဲ့အချိန်ကြမှာပဲသူတို့ခေါ်ဖို့ရှိတယ်အခုလောလောဆယ်ကသူတို့စိတ်ဝင်စားတဲ့အဆင့်မှာပဲရှိတယ်ဆိုဖော်ပြထားတယ် Arsenal ကတော့ပြီးခဲ့တဲ့နူရာသီတုန်းကစိတ်ဝင်စားပေမဲ့အခုဘာမှမရှိတော့ဘူး Arsenal ဆိုရင်ဟိုတနေ့က London Derby ဖြစ် Crystal Palace ပွဲမှာတေကြလို့ပြည်သက်တွေတော်တော်လေးဒေါသထွက်နေတယ်လို့ Arteta ရဲ့နီးဗျူဟာတွေကိုထပ်ပြီးမေကုန်ထုတ်နေတယ်တကယ်တမ်းကြောက်လဲ Arsenal အသင်းရဲ့နီးပြဖြစ်တဲ့ Mikel Arteta က Solskjaer နဲ့ညီကိုပဲဘာမှမကွာဘူးအရေးချင်းအတူတူပဲ Ole Gunnar Solskjaer ဘက်ကလည်းအခုအမြဲတမ်း excuse ကြီးပဲသူဆိုရင်ဘာပြောလဲဆိုရင်ပြီးခဲ့တဲ့နွေရာသီတုန်းကသူ့အသင်းအတွက်အရေးပါတဲ့ကွင်းလင်ကစားမတယောက်ကိုမခေါ်ပေးတာကတော်တော်လေးကိုစိတ်ပြက်စရာဖြစ်တယ်လို့ဆိုထားတယ်လက်ရှိနေထားရ Manchester United ကလည်း Champions League မှာဒူအိုတိုင်းကန်ရမယ့်အချိန်မှာ Donny van de Beek ကိုပိတ်သက်ချေနဲ့စီအောင်သူတို့ဘက်ကပြီးခဲ့တဲ့တရားသီတုန်းကဝယ်ထားပေမဲ့ Solskjaer ကိုယ်တိုင်လည်းမကြိုက်တဲ့အခါ Donny ကိုလည်းမသုံးသူကိုယ်တိုင်ကလည်းလက်ရှိကွင်းလင်ကိုအားမရတဲ့အခါမှာပြီးခဲ့တဲ့ရာသီကကစားမမဝယ်ပေးဘူးဆိုတဲ့အချက်ကိုပဲသူကကင်ပေါက်နေတယ်ဒါ Manchester United အသင်းရဲ့ Pereira ကို Flamengo အသင်းကပြောင်းရွှေ့ချေ short ချပေးဖို့တောင်းဆိုထားတယ် United ကပေါင်18တန်းလောက်ထိလိုချင်တယ်ဒါပေမဲ့ Flamengo ကတော့ပေါင်8တန်းလောက်နဲ့သူ့ကိုအပြီးသက်ဝင်နိုင်မှုကြိုးပမ်းနေရလို့လည်းဖော်ပြထားတယ်ရှိတယ်သတင်းတွေအမြဲကြားနေတဲ့ Real Madrid ခေါ်ဖို့လုပ်နေတယ်လို့ Real Madrid ကိုတေချာပေါက်ပြောင်းမယ်ဆိုပြီးသတင်းထွက်နေတဲ့ Paris Saint-Germain ရဲ့တိုက်စစ်မှု Kylian Mbappe ပေါ်အခုမာကာမှာဖော်ပြတာလည်းဘာပြန်ပြောလဲဆိုတော့22နှစ်ရွယ်ရှိတဲ့ပြင်သစ်တိုက်စစ်မှုဟာ PSG မှာပျော်တယ်တဲ့ဆိုတော့ तू ကလည်းမျိုးစုံပဲဟိုတရက်ကမပျော်ဘူးဒီတစ်ဘက်ကပြောင်းမယ်အခုကျတော့ပြန်ပျော်တယ်ဟိုပြီးခဲ့တဲ့နှစ်ပတ်ကလည်းသူ့မိကစာချုပ်ကိစ္စအတွက်ဘာညာဆိုပြီးတော့သဘောတူဖို့ချိန်နေကောင်းနေတယ်ပါဖော်ပြထားတဲ့သတင်းတွေကလည်းတောင်းလျှောက်ကိုမတည်ငြိမ်တဲ့အချိန်မှာ Kylian Mbappe သတင်းတွေကိုမီဒီယာတွေကကောင်းလှုပ်ရှားနေတယ်လက်ရှိမှာ Real Madrid အသင်းက Carlo Ancelotti ကြိုက်တာက Everton တိုက်စစ်မှု Dominic Calvert-Lewin ပဲ Calvert-Lewin ကို Ancelotti ကနံပါတ်1 target Real Madrid တဲ့လိုချင်တယ် Mbappe Haaland တို့ကိုသူခေါ်ဖို့ရည်ရွယ်ထားပေမဲ့ Calvert-Lewin ကိုသူကပို့သဘောကျတယ် Arsenal အသင်းကလည်း Dominic Calvert-Lewin ကိုစိတ်ဝင်စားလို့တစ်ဖက်က Raheem Sterling ရဲ့အခြေအနေကိုစောင့်ကြည့်နေတယ် Sterling ကိုယူရိုတန်း80ဆိုတော့ Arsenal ကပေးဖို့မသေးကြဘူးဒါပေမဲ့လည်း Arsenal အသင်းကအခြေအနေစောင့်ကြည့်ပြီးတော့ဒီခွင့်ရေးကိုကောင်းကောင်းအသုံးချနိုင်ဖို့ကြိုးပမ်းနေဆိုပြီးဖော်ပြထားတာလည်းရှိတယ်အရင်တော့ကလီဗာပူးမှာလည်းကစားဘူးသလို Real Madrid အပါအဝင်ဒါ Borussia Dortmund နဲ့ကလပ်အသင်းတွေအများကြီးကစားခဲ့ဘူးတဲ့တူရကီလေဝေးစင်စာဟင်ကတော့လေဝေးစင်အသင်းကလုံးဝအနားယူတာဖြစ်တယ်လေဝေးစင်အသင်းဆိုတာကစားမဘွားကနားသွားတာတကယ်ကို quality ကစားမတစ်ယောက်ဖြစ်တယ်လီဗာပူးမှာတော်တော်လေးကန်ဆိုးလို့သူနေရာမရဖြစ်သွားပေမဲ့သူဟာအရေးသွေးမြင့်တဲ့ကစားမတစ်ယောက်ဖြစ်ပြီးတော့ကစားမဘွားကိုလုံးဝအနားယူသွားပြီးဆဗီယာအသင်းရဲ့နောက်ခံလူခွန်တေးက Manchester United နဲ့ဆွေးနွေးဖို့လုပ်နေတယ်ခွန်တေးရဲ့ agent ဖြစ်သူက United နဲ့ဆွေးနွေးပွဲရှိတယ်ဆိုတဲ့သတင်းတွေလည်းဖော်ပြနေသလို Manchester United ကလည်းခွန်တေးကိုစိတ်ဝင်စားတယ်ဆိုတဲ့သတင်းတွေကြောင့်ဒီပြောင်းရွှေ့ဟာစိတ်ဝင်စားစရာသတင်းတစ်ပုဒ်ဖြစ်တွေ့ရတယ် Chelsea အသင်းကသူတို့ရဲ့လူငယ်ကစားမလေး Game Mode ကိုပြန်ခေါ်ပွဲရှိနေတယ်အဓိကဘာလဲဆိုတော့ Norwich City သွားကစားပေမဲ့ Norwich မှာကစားခွင့်မရလို့ရုန်းကန်နေရတဲ့ Game Mode အနေနဲ့ဒါ Chelsea ကသူကွင်းလယ်မှာပြန်ခေါ်သုံးဖို့စဉ်းစားနေတယ်အခုလောဆယ်မှာ Ross Barkley ကို Leeds United ရဲ့ Newcastle ရဲ့ Burnley ရဲ့3သင်းလိုက်နေတယ်ပြီးခဲ့တဲ့ရက်ပိုင်းက Burnley ကလိုက်တယ်ဆိုပေမဲ့အခုနောက်ဆုံးမှာတော့ Newcastle ရော Leeds United အသင်းကပါသူ့ကိုခေါ်ချင်တယ်လို့လည်းဖော်ပြထားတာလည်းရှိတယ် Arsenal ဆိုရင်လာကစားနေရာမှာ Luka Jovic ကိုခေါ်မယ်လို့သတင်းတွေတက်နေပေမဲ့နောက်ထပ်တိုက်စစ်မှုတယောက်ကိုလည်း Arteta ဘက်ကရှာဖွေထားတဲ့သတင်းတွေလည်းဖော်ပြထားတယ် Liverpool ကလည်းထူးထူးခြားခြား Lewandowski ကိုသူတို့ဘက်ကအခြေအနေစောင့်ကြည့်နေပြီးတော့ Lewandowski ကသူတို့ရဲ့ target တစ်ခုဖြစ်တော့သတ်မှတ်ထားတယ်ဒါပေမဲ့လည်းတကယ်လို့သူတို့ဘက်ကတိုက်စစ်မှုတယောက်ရောက်ထွက်သွားမှသာဒီ option ဖြစ်လာနိုင်တယ်ဆိုပြီးဖော်ပြထားတာလည်းရှိတယ်နောက် Premier League ကလပ်တွေအားလုံးစိတ်ဝင်စားတဲ့ Renato Sanchez ကိုပြင်သစ်ကလပ်လိုက်ဒီကရောင်းတော့မယ်ပေါ်တူဂီလေဝေးစင်ကစားမဖြစ်တဲ့အသက်လည်း24နှစ်ပဲရှိတယ်လီဗာပူးလည်းစိတ်ဝင်စားလို့ Arsenal လည်းစိတ်ဝင်စားတယ် Chelsea ပါဝင်အသင်းတော်တော်များများစိတ်ဝင်စားတဲ့ကစားမလေးကိုပေါင်တန်း30နဲ့40ကြားရရင်ရောင်းမယ်လို့လည်းဖော်ပြထားတာလည်းရှိတယ်ဘာဆိုနာအသင်းကတော့ RB Leipzig ရဲ့ကွင်းလေကစားမ Dani Olmo ကိုခေါ်ဖို့လုပ်နေတယ်ခက်တာကဒီကစားမရဲ့ရော်ကြီးစာချုပ်ကယူရိုတန်း80လောက်ရှိလို့အခြေအနေတစ်ခုကတော့တော်တော်လေးစောင့်ကြည့်နေတယ်ဒီနေရာမှာ interesting သတင်းတစ်ပုဒ်က Gareth Bale က Arsenal ကိုအငှားနဲ့ပြောင်းမယ်ဆိုတဲ့သတင်းပဲကျွန်တော်တို့မဖြစ်နိုင်ဘူးဘာကြောင့်လဲဆိုတော့မြောက်လန်ဒန်ကလပ်နှစ်သင်းရဲ့ဒါဘီလည်းဖြစ်တဲ့ Tottenham ရဲ့ legend ကစားမတယောက်က Arsenal နဲ့အငှားသွားမယ်ဆိုတဲ့သတင်းတွေထွက်တာတော့တော်တော်လေးတော့အဆင်မပြေဘူးကျွန်တော်လည်းမဖြစ်နိုင်သလိုဖွာသတင်းလို့တော့ထင်တယ်ဒါပေမဲ့အခုလောဆယ်မှာ Gareth Bale ဟာ Arsenal ကိုအငှားကစားနိုင်တယ်ဆိုတဲ့သတင်းတွေလည်းရှိတယ်နောက် Monaco ရဲ့
ရဲ့လူငယ်ကွင်းလက်ကစားမထူချိုမန်နီလာပါလားဒီကစားမနာမည်ကျွန်တော်တိကျအတန်တော့ထားအောင်မယ်သူ့ကိုအခုလောလောဆယ်စိတ်ဝင်စားတဲ့အထက်မှာ Chelsea လိုက်နေတယ်ဆိုပါလို့ Liverpool သဘောကျလဲပါလို့ Manchester United လည်းစိတ်ဝင်စားတယ်22နှစ်ပဲရှိတယ်ဒါပေမဲ့ခက်တာကမိုနာကိုအသင်းကဒီကစားမကိုယူရိုတန်း60လောက်ရရင်ရောင်းထုတ်မယ်ဆိုပြီးတော့သတင်းတွေမှာပေါ်ပြထားပြီးတော့ခေါ်ကျင်တဲ့အသင်းခေါ်ဆိုပြီးတော့ပေါ်ပြထားလည်းရှိတယ် Manchester United ဆိုရင်ဒါဖောပါရဲ့ contract situation Jesse Lingard ရဲ့ contract situation အပါဝင်နောက်အသင်းကောင်းဆောင် Harry Maguire ရဲ့ခြေစွမ်းပိုင်းကိုလည်းသူတို့ဝေဖန်မှုတွေရှိနေတဲ့အပေါ် Social ကလည်းဆွေးနွေးမှုတွေလုပ်နေလို့ပြောထားတယ်လည်းရှိတယ်လက်တော့မှာ United က Social ကိုတော့ထောက်ခံဆဲဖြစ်လို့ Antonio Conte ရော Zinedine Zidane တို့ကလည်းသူတို့ရဲ့နီးပြအသစ်ဖြစ်လာဖို့အစီအစဉ်မရှိဘူးလို့ဆိုထားပါတယ်ဟိုနေ့ကတော့ Tottenham ရဲ့နီးပြ Nuno Espirito Santo က Newcastle ကိုနိုင်တဲ့ပွဲမှာသူ့ကစားမတွေအားလုံးကိုချီးကျူးလိုက်တယ်အထူးသဖြင့်တိုက်စစ်ပိုင်းက Hurricane ဂိုးပြန်သွင်းနိုင်တာဂိုးပေါက်ဖန်တီးပေးပြီးတော့ဖန်တီးမှုတစ်ခုပြုလုပ်နိုင်တာနောက်ဆုံးနဲ့အတွဲမိမိကစားနိုင်တဲ့အပေါ်ကိုကျင်းနဲ့လည်းရှိပြီးတော့သူတို့သင်းကအရင်လိုပုံစံခြေစွမ်းမျိုးပြန်ရလာပြီဆိုပြီးတော့သူကဖော်ပြထားတာလည်းရှိတယ်နောက် Juventus ကလည်း Morata ရဲ့အပြောင်းရွှေ့မှာ Atletico Madrid နဲ့ဆွေးနွေးမှုလုပ်နေတယ် Atletico Madrid နဲ့200အငှားခေါ်ထားပေမဲ့လည်း Morata ရဲ့အပြောင်းရွှေ့အတွက် Tico ကယူရိုတန်း35တန်းကနေ50ကြားလိုချင်တယ်ဒါပေမဲ့ Juventus ကတော့အဲ့ထက်ပိုနေနိုင်တဲ့အခြေအနေမျိုးနဲ့တောင်းဆိုမှုပြုလုပ်ထားတယ်ဆိုတော့ဒါလက်ရှိနေထားရစိတ်ဝင်စားစရာအပြောင်းရွှေ့သတင်းလေးတွေပေါ့ဒါပြည်သက်တွေအနေနဲ့ဘယ်လိုမြင်ကြလဲကိုယ့်အမြင်လေးတွေကိုကွန်မန့်မှာဝင်ရောက်မှတ်ချက်ပေးကြပါအားလုံးကျေးဇူးတင်ပါတယ်ရေးတော်ဘုံအောင်ရမည်